သာသနာတော်နှစ်2559နှစ်ကောဇာတကရ1388ခုနှစ်ဥရဂူလာဘိချော9ရက်2016ခုနှစ်မေလ1ရက်မန္တလေးတိုင်းဒေသကြီးပြည်ဦးလွင်ခရိုင်ပြည်ဦးလွင်မြို့ပြည်တော်သားရက်ွက်ပြည်တော်သားဓမ္မယုံကြီးတွင်ဆင်းခြင်းပါပြုလုပ်အပ်သည်ဓမ္မပူဇာအထူးဓမ္မသဘင်အခန္ဓာ၌ဥဝင်းကိုဒေါနန်းခမ်းပွဲမိသားစုနှင့်ဥဆိုင်လောင်းဒေါနန်းဆိုင်ဝမ်မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်သာတကလာသူရပါဏသမိုင်းအကြောင်းတရားဒေသနာတော်ဒီနေ့ညတပါးသဖြင့်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံကိုအာယုပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတကထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကမ္ဘာဂေါတိဟိပိယပမေယံကာလံကရုဏတော်တိဒုက္ကရာနိခေရံကတောလောကဟိတယာနာထောနမောမကရုဏိကတတတ္တာယောနာထောဝိနိယမြာစွာတတ္တဝါဤခြံနာစီပွားလူလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပေမယံဤတွက်တိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလလေးအသင်ချိန်သိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာတိဥစ္စာအသက်ချေလဲအင်ကမေတ္တာကြီးမှသမိသာနှင့်တထာဇနီဆွန်ရင်ကြီးဟုကျက်သီထဝဲငါသွဲအစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဖျားဖြင့်ယံဤတန်ကျုပ်ကိုအာထုတော်မူရသည်ဖြစ်၍ခေရံလက်ချင်းမျက်လုံးအသက်ဆုံးလျက်နှလုံးစေဝံကိုရောဤပင်မှန်ခြင်းသို့ကတောဝါဒနံချိန်ဖျံများစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကတတတဝါများယင်ဝဲတာကဲ့သို့တနာချိခေမဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတဝါဤခြံသာစီပွားလူလာတောင်းတဂုံပေါင်းခါသည်ဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ကရောယောကျောရှိကိုခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်း။အာမင်အာမင်အာမင်သာတကလာသူရပါဏသမိုင်သူရပါဏဆိုမြတ်မလို့ဒီနေ့အလုံးသိကြတယ်သေကြီးအရက်တောက်စားကြတယ်မွေးရကြတယ်သေကြီးအရက်ဆိုတာဘယ်တော့ကစာပေါ်လာလဲလဲဆိုတာဇာတကစရိုဒီမှာဖော်ပြထားတဲ့သမိုင်းကြောင်းနဲ့ရှင်ပြီးတော့ပတ်သန်းနိုင်ရကြ General knowledge လို့ခေါ်အထွေထွေဘောဓုတရှိဖို့ရအတွက်ဘုန်းကြီးတို့တွေမှတ်သားနိုင်ယူကြလောကမှာသိเสียရတွေကအလွန်များတယ်အလွန်များတဲ့အရာတွေကိုလိမ့်လာစီကူသိရှိခြင်းဟာအိဓမ္မတံမိုးရှိတယ်သိအောင်လဲစ조사ကြသိသူနဲ့မသိသူဟာအလွန်ကွဲပြားခြားနားဒါကြောင့်မို့မြည်သည့်အကြောင်းအရာပဲဖြစ်ဖြစ်မတိရမတိတဲ့အကြောင်းအရာဆိုတာမရှိဘူးသိရမယ့်အကြောင်းအရာမလို့ရမှာသာရှိတယ်မသိရမှာဆိုတာမရှိဘူးပညာနဲ့သိနိုင်စရာတွေအလုံးသိကြ
သိအောင်ကြိုးစားကြဒီကနေ့နိုင်ငံတကာမှာပြန်ပွားပြီးတော့လူလောကလူတွေကိုအကျိုးမပြုဘဲနဲ့ဒုက္ခပေးနေတဲ့အယက်ဆိုတာဘယ်တော့မှစာပေါ်လာတယ်အယက်သေးစားတောက်စားခြင်းကြောင့်စီပါဥစ္စာတွေပြတ်ကြတယ်ဒုဦးနဲ့ဒုဦးမတည့်ရန်နေဖြစ်ကြတယ်ကျမ်းမာရေးတွေထိခိုက်ပြက်ပြားကြတယ်ဆိုတဲ့အယက်ဘယ်ခေတ်ဘယ်ချိန်လောက်ကစာပေါ်လာတယ်လဲလို့ဆိုတမန်ကြောင့်အမျိုးမျိုးရှိနိုင်တော်လည်းပဲဒီနေရာမှာဇာတကမှာလာတဲ့တမန်ကြောင့်နဲ့ပေါ်ပြမှာဖြစ်တယ်။ယသဗျာဟောကြားဆုံးမတဲ့950သတိပတ်တော်တွေထဲမှာကုံပတ်ဆက်ဆိုတာရှိကုံပတ်ဆိုတာအိုးပဲအဲ့ဒီကုံပတ်ဆက်ဆိုတာနဲ့ပတ်သက်ပြီးတော့အရင်ဟာဘယ်လိုဖြစ်ပေါ်လာတယ်ဆိုတာကိုပေါ်ပြထားတာစိတ်ဝင်စားတရားကောင်းတယ်အယက်ဆိုတဲ့စကားလုံးဟာဗမာစကားလားဘာစကားလားဆိုတာဘုန်းကြီးတို့တွေဘောဓုတ္တရှိအောင်ပြောအောင်ဆို18ရာစုကဒီစကားလုံးကိုအာရဗ္ဗာသာနဲ့သူကအရက်ဆိုတဲ့စကားလုံးရှိခဲ့တယ်အာရဗ်နိုင်ငံတွေမှာဆွန်လွန်သီးတွေရှိအဲ့ဒီဆွန်လွန်ပင်တွေကနေပြီးတော့ထုတ်လုပ်တဲ့မူရစ်စေတတ်တဲ့အရေအဲ့တော့ထပင်ကထည်ထုတ်တယ်လို့ပဲအဲ့ဒီဆွန်လွန်ပင်ကရတဲ့အရေဟာလူကိုမူရစ်စေတတ်တဲ့အရေဖြစ်ပြောင်းပြီးတော့လှုပ်လာစလုံးပေါင်းတဲ့အခါကျတော့ ARHQ ဆိုတဲ့စလုံးနဲ့ပေါင်းအတန်ထွက်တော့အရက်ပေါ့ဗမာတွေကသာကောက်ကိုရှားတယ်နဲ့ဖတ်တဲ့အခါအရက်တို့ဖြစ်တယ်ဒါက18ရာစုနှစ်ကအရက်မှာခေါ်လာခဲ့တဲ့စကလုံးတစ်ခုဒီကနေ့အင်္ဂလိပ်ခေတ်အင်္ဂလိပ်စာအုပ်တွေကိုကြည့်မယ်အင်္ဂလိပ်ဗီဒန်တွေကိုရှားကြည့်လိုက်ရှားကြည့်လိုက်လို့ရှိရင်ARR is CK ဆိုရယ်စလုံးပေါင်းနဲ့ ARRET ဆိုတာတွေ့လိုက်တာနော် ARRET ဆိုရယ်စကလုံးဟာတော့ခဏိခေတ်မှာတော့မြန်မာစကားမဟုတ်ဘူးအင်္ဂလိပ်စကလုံးကလာတယ် ARRET ဆိုဘူရင်စကလုံးကတော့ ARR ကဖြစ်ချင်းနဲ့ဖြစ်မယ်ပေါ့အဲ့တော့အင်္ဂလိပ် dictionary တွေထဲမှာကြည့်လို့ရှင်အရက်လို့အတန်ထွက်တဲ့စလုံးပေါင်းဒါလည်းမူရစ်စေတတ်တဲ့အရာတစ်ခုပဲအဲ့ဒီမူရစ်စေတတ်တဲ့အရာကိုမြန်မာလူကြတော့လေဘာသာမပြန်မဲ့အရက်လို့ပဲပြောတာမြန်မာအတန်နဲ့ကြတော့အရက်အင်္ဂလိပ်အတန်ထွက်တဲ့ဖတ်လို့ရှိရင် arrack လို့ဖတ်တယ်လို့ဘုန်းကြီးတို့သီရိလင်္ကာနေတော့ကသီရိလင်္ကာစကလုံးတစ်ခုရှိတယ်။အယက်တောက်တယ်ဆိုတာကိုသူတို့ကဘယ်လိုပြောတော့ဆိုအရက်ကုဘွန်နဝါလို့ပြောတယ်။အယက်တောက်တယ်။အရက်ကုဘွန်နဝါ။ဘွန်နဝါဆိုတာတောက်တယ်ဆိုတဲ့အထိ။အဲ့တော့အရက်ကုဘွန်နဝါဆိုတာအယက်တောက်တယ်ဆိုတဲ့အထိပဲ။အဲ့ဒီကစပြီးဒီစကလုံးလေးကိုမှတ်မိတာ။အော်ဗမာစကလုံးအယက်နဲ့ဒါနဲ့တူးနေပါလား။အရက်ဆိုတဲ့စကလုံးကိုဗမာကအရက်လို့ဖတ်လိုက်တယ်ပေါ့ဒီလိုစကလုံးတူတာတွေဟာရှိတယ်မြန်မာစကားမှာမြန်မာစကားမဟုတ်တော့လည်းပဲမြန်မာစကားလို့ဖြစ်ဥပမာမယ်အလုံးစဉ်းစားမိကြအောင်စဉ်းစားမိလိုက်အခုမင်းကိုတီးဆိုတာတွေ့ကြလိမ့်နော်မင်းကိုတီးဆိုမင်းကိုတီးရဲ့အင်္ဂလိပ်စကလုံးကတော့ mingusti ရမင်းကိုစတီကနေပြီးတော့အတန်တူလိုက်ပြီးတော့မင်းကိုတီးလို့ခေါ်တာနောက်တစ်ခါဗမာတွေခေါ်တဲ့နန္နတိဆိုနန္နတိလို့ဘာလို့ခေါ်တာတော့ဆိုတီရိကငါနေတော့ကအဲ့ဒီနန္နတိကိုသူတို့ကဘာလို့ခေါ်တော့ဆိုအာနတ်စီလို့ခေါ်တယ်
ဒါလည်းစကလုံးအတန်ကြီးအမတန်မှနီးတော့ဘယ်နိုင်ငံကစတင်နေဆိုတာတော့မသိဘူးအနစီလို့သူတို့ခေါ်အဲ့ဒီအနစီကနေပြီးတော့နန္ဒတိဆိုပြီးတော့ခေါ်လာတာလည်းဖြစ်နိုင်တယ်ပေါ့အဲ့ဒီလိုသွင်းသူစကလုံးလေးတွေရှိတယ်ဗမာပြည်ရောက်တော့ဗမာအတန်နဲ့ရွတ်ဆိုနေကြတယ်အနစီကနန္ဒတိမင်ဂုစတိကမင်ဂုတိနော်ဒူရင်ကဒူရင်သည်သူတို့စီမှာတော့ဒူရင်လို့ခေါ်တာ။ဒီကျတော့ဒူရင်သည်လို့ခေါ်တယ်။အရက်ကနေအရက်ဆိုတာဖြစ်လာတယ်။ဒီလိုဆိုလို့။အဲ့တော့ပါဠိလိုကျတော့သူရမေရယသူရမေရယခုနတည်းပဲစောင့်တည်သွားတဲ့ထင်မယ်။သူရမေရယမစ္ဆပမာဒဌာနသူရဆိုတာချက်ထားတာမေရယာဆိုတာစိန်ထားတယ်ဒီလိုခုခေတ်မှာတော့အလိုခွဲအဲ့တော့ဒီတမိုင်းကျောင်းမှာသူရပါဏလို့ဆိုတယ်သူရဆိုတဲ့ပုဂ္ဂိုလ်တူကစတင်ပြီးတော့တီထောင်တွေးရှိထားတဲ့အဖျော်ယမကတစ်မျိုးသူရပါဏလို့ခေါ်အဲ့ဒီသူရပါဏဘယ်တော့မှဖြစ်ပေါ်လာတယ်ရသဗျာဟောတဲ့ပါဠိတော်တွေထဲမှာတော့ဖော်ပြထားခြင်းမရှိတော့လဲရသဗျာရဲ့စကားတော်တွေကိုမတန်းတင်ထားတယ်အထက်ကထာတွေထဲမှာတော့သူရပါဏသမိုင်းကိုရှင်းပြထားတာရှိဖြစ်ပေါ်လာပုံကတော့ဒီလိုပေါ့သာဝတိမြို့မှာအကြောင်းမကြီးဝိတာခာအမြဲတမ်းအကြောင်းကိုသွားလေးရှိတယ်အေးဝိတာခာနဲ့ခမင်းရင်းနှီးကြတဲ့အမျိုးသမီး900ရှိတယ်။ဝိသခာနဲ့အတူယမယံခာကြောင်းလိုက်ကြတယ်။အဲ့ဒါလို့ကြောင်းလိုက်ပြီးတော့သူတော်ကောင်းစိတ်ဝင်တဲ့အခါမှာဒါနကောင်းမှုတွေပြုကြတယ်သီလဆောက်တည်ကြတယ်။သာဝတိမြို့ဟာဘုရားသခင်သုံးတော်လဲတစ်ခါတစ်ခါအရက်ပွဲချင်းပါတာရှိတယ်။အရက်တောက်တဲ့ပွဲချင်းပါတာရှိတယ်။အယက်သေးစားတောက်သားတာကိုသူရစနလို့ခေါ်တယ်အယက်တောက်တဲ့ပွဲသဘင်ကြီးပေါ့နော်အဲ့ဒီပွဲသဘင်ကြီးချင်းပါတဲ့အခါဝိတာခာကတော့သောတပန်ဆိုတော့အယက်မတောက်ဘူးဒီရာတို့ဘာလို့မတောက်ဘူးဖះကြောင်းသွားပြီတရားနာတယ်သို့တော့ဝိတာခာနဲ့တွားနေကြအမျိုးသမီးတွေကသူတို့ကဝိတာခာဟုခမင်းရင်းနှီးလို့ကြောင်းကိုလိုက်ခဲ့ဘူးတော့လည်းပဲအယက်တွေသာတောက်စားမှုမကင်းညာခဏိခေအမျိုးသမီးတွေတော့တောက်လားမတောက်လားမသိဘူးနော်အဲ့ဒီအယက်တွေသာတောက်စားကြတရက်တော့အဲ့ဒီလိုပဲသာဝတိမြို့မှာတေတောက်ပွဲတစ်ပင်ကျင်းပတော့အဲ့ဒီအမျိုးသမီးတွေကဝါချီတော်လေးတွေဝါဘူးလေးတွေခဏိခင်လို့တော့ဖန်ဘူးတွေပလတ်စတိတ်ဘူးတွေတော့မရှိတော့သေးဘူးမရှိတော့သေးတော့ဝါဘူးလေးတွေနဲ့ထည့်လာပြီပွက်ယူလာခဲ့ကြတယ်ကြောင်းရောက်တဲ့အခါမှာလွတ်လွတ်လပ်လပ်ဇေရုံကြောင်းနဲ့လှဲ့လှဲ့ကြည့်ရင်ကနေအရက်တွေမော့ကြတယ်အရက်မော့ပြီးတော့ဝိတာခာကတော့ဖျားစီသွားစိတ်ကပ်ပြီးရသော်ဖျားရှင်ရောက်တဲ့အခါခဏအမျိုးသမီး900လဲဝိသခာနဲ့အတူလိုက်လာသို့တော့ဘုရားရှင်ရောက်တဲ့အခါသူတို့ကပုံပြက်ပန်းပြက်ဖြစ်လာတောက်ထားတဲ့အရက်လေးတွေမူးလာကြမူးလာတော့ရသော်ဘုရားရှင်ရဲ့ဘာရဲ့သိမသိဘူးမူးလာတဲ့အခါမှာကားတဲ့လူကထားကားတချင်းဆိုတဲ့လူကထားဆိုလက်ခုပ်တီးတဲ့လူကတီးနေအဲ့ဒီလူတွေဖြစ်ကုန်အရက်အရေးဝင်သွားတဲ့အခါမေးလျော့ပြီးတော့လုံမိလို့ရတယ်ထလုံးကြမြတ်စွာဘုရားရှေ့မှာအဲ့ဒီလိုအခြေအနေတွေဖြစ်ပြလာတဲ့အခါမှာမြတ်စွာဘုရားကမာလုံလိုက်တယ်လေလို့ဆိုမြက်ခုံးတော်ကနေပြီးတော့မြက်တောင်မွေးတို့မြက်ခုံးတို့မဲမောင်နေတဲ့အ내ရောင်ရှိဆန်တော်ကလည်းပဲမဲမောင်နေတဲ့အ내ရောင်ရှိအဲ့ဒီအ내ရောင်ကရောင်ချီတော်တွေကိုလွတ်လိုက်တဲ့အခါမှာမြတ်စွာဘုရားသတင်းသုံးတဲ့ဇေရုံအကြောင်းကြီးတစ်ခုလုံးကမောင်သူကြီးကြာသွားမောင်သွားပြီဆိုတဲ့အခါမှာ
ခုနအမျိုးသမီးတွေကြောက်လန့်သွားကြကြောက်သွားလို့ရှိရင်အမှုသမားကလည်းပြေတတ်တယ်ပေါ့ကြောက်စိတ်ဝဲလာရင်သူတို့ကအရင်မူးပြေသွားအဲ့ဒီကြတော့မှမြတ်စွာဘုရားကပုံတလုံးမွေးရှင်လို့ခေါ်တယ်မျက်ခုံးနှစ်ခုချာဖွေးစွနေတဲ့အမွှေးရှိတယ်အဲ့ဒီအမွှေးလေးကဆွဲဆန်းလိုက်လို့ရှိရင်လက်တဆန်ရှိတယ်ပြန်ပြီးတော့လွှတ်လိုက်လို့ရှိရင်လက်ရရဲ့ခွေပြီးတော့စပရင်လေးလို့ဖြစ်သွားတယ်အဲ့ဒီဖြွေးစွနေတဲ့အဖြူရောင်အမွှေးလေးကနေပြီးဖြူသွားရောက်ကြည့်တော့လွှတ်လိုက်တယ်ပေါ့အဲ့လိုဖြူသောရောင်ကြီးတော့လွတ်လိုက်တဲ့အခါအမှောင်ထဲကနေအလင်းပြန်ရလာအဲ့ဒီမှာမြတ်စွာဘုရားတရားဟောတယ်သူတို့အဲ့ဒါနဲ့ပတ်သက်ပြီးတော့ဝိသခါကလျှောက်တယ်အရှင်ဘုရားတဲ့အခုလို့မြတ်စွာဘုရားရှေ့မှာတောင်မရှောင်နိုင်ပဲနဲ့အရှောင်းအကျက်အရှက်အကျောက်အကျောက်အရှက်ကဲမဲ့စေတတ်တဲ့ဒီမူရစ်တဲ့အယက်သေးစားဆိုတာဘယ်ခေတ်ကနေစပြီးပေါ်လာတာတော့လို့မြတ်စွာဘုရားကိုလျှောက်တယ်အဲ့ဒီလျှောက်ထားတာကိုအကြောင်းပြုပြီးတော့မြတ်စွာဘုရားကအတိတ်ဆောင်ပြီးတော့ဟောပြောခဲ့တဲ့ဇာတ်မှာလွန်လေပြီးတော့အခါကဗာရာဏစီပြည်မှာပြေပရမင်းကြီးမင်းပြုနေတယ်အဲ့ဒီအချိန်မှာဗာရာဏသီနဲ့ဒီဗာရာဏသီမြို့တီရှိရာဖြစ်တဲ့ကာတိတိုင်းမှာကာတိတိုင်းကသူရာလို့ခေါ်တဲ့မုတ်ဆိုးတယောက်တောလေတောတဲ့သွားပြီးတော့သားကောင်လေးကိုရှာကြံတယ်ပေါ့အဲ့တော့သူသွားပြီးတော့တော်လေတဲ့နေရာမှာဘာထူးထူးဆန်းဆန်းတွေ့တုံးဆိုရင်တပင်တပင်ဟာလူတရက်လောက်အမြင့်လေးမှာအကိုင်းသုံးကိုင်းထွက်ပြီးတော့တပင်ဂွာကြီးဖြစ်တယ်ဂွာသုံးဂွာဂွာကြီးမှာအကိုင်းသုံးကိုင်းထွက်ပြီးအဲ့ဒီဂွာမှာလည်းပဲအခေါင်းကြီးဖြစ်တယ်ပတ်ဝန်းကျင်မှာလည်းအဲ့ဒီတပင်အနီးမှာစီဗီဒီတို့ရှေရှားဒီတို့ဆိုတဲ့အပင်တွေရှေရှားပင်တွေစီဗီပင်တွေရှိတယ်အနီးနားမှာလည်းပဲငရုတ်ပင်ခြုံကြီးလည်းရှိတယ်အဲ့တော့စီဗီဒီတွေကကျွေတဲ့အခါမှာအဲ့ဒီခေါင်းထဲကိုကြာရှေရှားဒီတွေကျွေတဲ့အခါမှာလည်းအခေါင်းထဲကြာငှက်တွေကနေပြီးတော့မြေဥသီးတွေကိုခြီးပြီးစားတဲ့အခါမှာလည်းအဲ့ဒီသစ်ခေါင်းထဲကိုကြမိုးရွာတဲ့အခါမှာလည်းအဲ့ဒီသစ်ခေါင်းထဲမှာရေတွေကတည်နေရှိနေဒါလည်းမကဘူးချင်းငှက်တွေကအလိုလိုပေါက်တဲ့သလေးစပါးတွေကိုခြီးပြီးတော့အဲ့ဒီသစ်ပင်ပေါ်မှာစားကြတဲ့အခါသူတို့နှုတ်သီးကလွတ်ကြတဲ့သလေးစပါးတွေဟာလည်းပဲအဲ့ဒီသစ်ခေါင်းထဲမှာကြเออไอ้ตึกขวาจีอ่ะอไกนี่ก็เบ้ไกนี่တော့နေလေအချိန်မှာဆိုရင်နေဘူးရောင်ကောင်းကောင်းရတယ်အဲ့ဒီအသီးနှံတွေကြတဲ့တึกခေါင်းကြီးတဲကမိုးရေအသီးနှံတွေနဲ့နေဘူးနဲ့ချက်ထားသလိုဖြစ်တဲ့အခါမှာအယောင်အဆင်းကနီနီတွေးတွေးဖြစ်လာအယောင်အဆင်းကနီပြီးတော့အရသာတစ်မျိုးပေါ်နေအဲ့ဒီမှာငှက်ကလေးတွေဟာလွေရာတီရောက်တဲ့အခါကျတော့အဲ့ဒီရေကိုတောက်ကြတောက်ပြီးရင်ငှက်တွေဟာအဝေးပဲပြန်နိုင်တော့ဘူးအဲ့သပင်းရင်းမှာပဲမူးပြီးတော့အောက်ကျကြတခါမြောက်တွေကလည်းပဲချိုးတူပဲအဲ့ဒီရေကိုတောက်ရင်သပင်းပေါ်ကနေပြီးတော့ကျပြီးတော့အောက်ရောက်လာကြအဲ့ဒါလို့သရဝါတွေဟာမူးရစ်ပြီးတော့တဲ့ပင်အောင်ကြလာတာကြည့်တော့မိုးဆိုးကတွေ့တယ်။ဩဒီရေတောက်တာဒီကောင်းနေဟာအလုံးဟာရှေ့ဆက်မပြန်နိုင်တော့ဘဲနဲ့တဲ့ပင်အောင်ကြကြတယ်။အစိတ်များလားလို့သူကစောင့်ကြည့်တယ်။နောက်တော့
တစ်ချိန်ကလေးရလာတဲ့အခါငှက်ကလေးတွေကလည်းမြူးပြီးတော့ပြန်သွားကြတယ်။မြောက်ဒီပါတွေကလည်းအကုန်လုံးအဲ့ဒီရေတောင်းပြီးရင်မူးပြီးနေရာနေတရက်နေ့ရက်နေတော့လမ်းလမ်းဆန်းဆန်းပြန်ဖြစ်သွားကြတယ်။အဲ့ဒါကိုသူကတွေ့တဲ့အခါဒါဟာအစိတ်ရေတော့မဖြစ်နိုင်ဘူး။အဖျော်ယမကတစ်မျိုးပဲဖြစ်လိမ့်မယ်ဆိုပြီးသူကစမ်းပြီးတော့တောက်ကြည့်တယ်။တောက်ကြည့်တဲ့အခါမှာသူ့မှာလည်းရင်မူးလာရင်မူးလာတော့ဘာဖြစ်လာတော့ဆိုရင်ကကျင်စိတ်တွေပေါက်တယ်သချင်းဆိုခြင်းစိတ်တွေပေါက်လာတယ်အဲ့ဒါလို့ပေါက်လာတော့အေးအရေးတောက်ပြီးတော့မူးကြတဲ့ငှက်တွေကိုဖမ်းဖမ်းပြီးအဲ့ဒီငှက်တွေကိုกินกินပြီးတော့ခုနအရေးနဲ့တောက်နှစ်ရက်သုံးရက်အဲ့ဒီမှာနေသူကဟန်းကိုကြတယ်တဘာဝအရေးနဲ့စတင်ပြီးတော့သူကတွေးရှိတာအဲ့ဒီလိုစတင်တွေးရှိတာသူရာဆိုတဲ့မုတ်ဆိုးကစပြီးတော့တွေးတဲ့အဖျော်ယမကဖြစ်လို့သူရာပါဏလို့ခေါ်တယ်သူရာပါဏသမိုင်းကြောင်းကအဲ့လိုစတယ်အဲ့ဒီလိုအရက်မူးရင်စေတတ်တဲ့အရက်ကိုတောင်းရင်တောင်းရင်နဲ့သူဟာသဘောကျနှစ်ချိုက်လာတဲ့အခါသူနဲ့မကြာခဏစုံစည်းတဲ့ယသိတူကလည်းမလန်းမကန်းမှရှိတယ်။အဲ့ဒီယသိရဲ့နာမည်ကိုတော့ဝရုဏလို့ခေါ်တယ်။အဲ့ဒီဝရုဏယသိကြီးစီဝါကြီးတော်ကလေးနဲ့ထည့်ယူသွား။သူกินထားတဲ့သူกินထားတဲ့ငှက်သားငှက်ကင်လေးတွေကိုလည်းယူသွားပြီးယသိနဲ့အတူတူသွားပြီးအရက်တောက်ကြပြန်အဲ့တော့ယသိကလည်းသဘောကျသူကလည်းသဘောကျအဲ့ဒီကနေစပြီးတော့သူတို့နှစ်ယောက်ဟာအရက်တူတူတောင်းရင်းကနေပြီးစိတ်ကူးတွေရမြုပ်တက်ပြီးတော့အရက်ကိုဖြတ်မယ်ပေါ့သက်ဆိုင်ရအောင်လုပ်ကြမယ်ဆိုရင်ဘယ်သွားကြတော့ဆိုကာတိတိုင်းကဘယင်စီကိုသွားကြကာတိတိုင်းကကာတိမင်းကြီးစီသွားသွားပြီးတော့ဝါချီတော်တွေနဲ့ထည့်ယူသွားပြီးတော့အဗ္ဗဓမ္မရသာရှိတဲ့အဖျော်ယမကအဖြစ်ပြောတော့ဘုရင်ကြီးကသဘောတူတောက်စားပြီးတော့ကြည်ဒင်္ဂါရဲ့လောက်မူးပြီးတော့လန်းလန်းဆန်းဆန်းဖြစ်လာတဲ့အခါဘုရင်ကြီးကသဘောကျနောက်ထပ်ရအောင်မလားလို့မေးတဲ့အခါကျဖြေဝန္တာမှာသွားယူရင်ရပါတယ်ဆိုသူတို့သွားယူကြအဲ့ဒါလိုပဲဘုရင်တောက်တော့အမတ်တွေကလည်းတောက်ကြနန်းရင်းသူတွေကလည်းမြည်ကြည့်ကြဟိုလူမြည်ဒီလူမြည်နဲ့သူတို့ရဲ့အဖျော်ယမကသူရပါဏတွင်ကျဲလာခဲ့တယ်ပေါ့အေးတစ်မျိုးလုံးဟာမြို့သူမြို့သားတွေကပါကြိုက်လာသူတို့ကဘာလုပ်လဲဆိုခဏခဏသွားယူနေလို့မလွယ်ဘူးပေါ့ခကြီးကဝေးတယ်ဒါကြောင့်မလို့အဲ့ဒီသစ်ပင်ကိုလည်းမှတ်အဲ့ဒီသစ်ပင်ကအခွန်ခေါက်တွေခွာအဲ့ဒီထဲမှာပါတဲ့ရှစ်ရှားသည်ဖန်ကားသည်အတိမျိုးစုံတွေအကုန်လုံးစုအချိုးကျပေါင်းပြီးတော့မြို့မှာပဲအရက်စတင်ပြီးတော့ချက်ကြတယ်ချက်ပြီးတော့မြို့သူမြို့သားတွေဟာထူးဆန်းတဲ့အဖျော်ယမကအဖြစ်စတင်ပြီးတော့တောက်ကြတော့လူတွေဟာမူးရစ်လာပြီးစီပွားလည်းမလုံးကြဘူးအလုံးလည်းတိတ်မလုံးကြတော့ဘူးမူးရစ်ပျော်ပါပြီးနေကြရတယ်တမျိုးလုံးဟာစီပွားပြတ်တဲ့ကတ်ချင်းဖြစ်သွားတမျိုးလုံးဟာစီပွားတွေပြတ်တယ်ဒီရက်ကြောင်ပြတ်တယ်ဆိုတာတချို့လူတွေကပြောလာတော့သူတို့ကဖမ်းမယ်စီမယ်ကျိန်းတယ်ထမရဲ့အဲ့ဒါနဲ့ထွက်ပြေးကြတယ်ထွက်ပြေးပြီးဘယ်ဘယ်ရောက်သွားတော့ဆိုဗာရဏတိမြို့ရောက်သွားရောက်သွားပြီးတော့ဗာရဏတိဘုရင်ကြီးစီသံဃာဦးတင်ခိုင်းတဲ့အဖျော်ယမကထုတ်လုပ်တဲ့လူတွေရောက်နေတယ်ပေါ့ဘုရင်ကြီးသဘောကျရင်သူတို့ဆက်တာမယ်ဘုရင်ကြီးကလည်းစမ်းကြည့်တာပေါ့ဆိုပြီးအဲ့ဒီဗာရဏတိမြို့မှာလည်းပဲတမျိုးလုံးအရက်တွေကိုတောက်ကြတဲ့အခါစီပွားတွေပြက်ကြတယ်တခါသူတို့အဲ့ဒီကနေတခါထွက်ပြေးသွားပြီးဘယ်ရောက်တော့ဆိုတာဂေတမြို့ကိုရောက်သွားကြတာဂေတမှာလည်းအရက်သေးစားတွေဖြန့်ပြုတ်ပြီးတောက်ကြသုံးရလူတွေဟာပျက်စီးကြအဲ့ဒီကနေတခါထွက်ပြေးပြီးဘယ်ရောက်သွားတော့ဆိုတာဝတိမြို့ရောက်တယ်
Tao thì nhiều giáo đề cả giờ đó. Ấy đâu mà tao thì nhiều mà ô số này để bây giờ ta vào bây giờ bây giờ nó còn. Ấy thì bây giờ chỉ giáo đề này không. Tụi nó ấy giờ bây giờ chỉ chín ba mươi bốn. Bây giờ chỉ em đang giáo này cho em cái phía biểu số bị bây giờ là loa ra đi. Mì này cả bây giờ là mùi chế thuốc bê bì rồi. Loa đấy, a yari gono sha chan bê đấy. Sen oi ngaya ta bê đô, a yên đều. O ngaya nè, a bê chello phu, si man sang yên đều. A lê si man sang yên bê. O ngaya, sen oi ngaya nè, a yên đều cholo ta bê. A yên tao phu, whether we need a ku chip bao, si man nè chim. Tiên yên yên lê bê bê đô, mày yêu đều. Chuyện đi bà đi yếu là mà xô lụ. Xin ổ rì nà mà cháu nì chì thà rì. Cháu nì gà ế rì ế yết đi gà vì bí rô chàng là rì ế dì rì gù. Xà nè yê yên hà nì cháu nì mũ cổ nhà. Cháu nì mũ cổ nè khá chà rò. Chuyện đi gà là chà là bí rô. Cháu nì gù cài đè. Thôi đó cháu nì gà mà lâu phù mũ nì. Ê rò ấy đi bây giờ như là sống cha cha để lưu đi à bây giờ như gì đó ta nói trên nhà này cháu này đó tí cũng bị thế này xây gì thì phải lâu để cháu này mà lâu đổ chuyện thì cái thà đâu mà lâu vui rồi bây giờ như hai đứa con này học phan phan số bây giờ ta khai thế mấy cha lại đấy không cha bây giờ ta xây số mấy cha rồi ấy đi mà tôi nói học phan lấy bây giờ đâu bây giờ xây đi lâu à mà la lừa rồi vì vậy như là ta ta mình tìm mình trả lại, ấy đi mà tụi nó cả, từ trước này ở hết này, xây mà không bảo vũ, em đang chụp gì nè, giá đã xếp ba đây, xây mà không bảo vũ, em đang chụp gì nè, giá đã xếp ba đây, lúc kéo số bì rồi, thì lúc này về tụi nó không xem khăn này à. Tôi nói ông ta bị đấy cả, cháu này gặp chuyện nô tha là vì đó, nhiều chỗ bị so cái giá này làm gì đâu, ha, xây đó mà hậu phu, chỉ cháu này gặp chuyện bị đó lán là vì, so với đi gì hà để cái giá ta xí để yên chứ mà về sự, vì như cả, nãy đó, mấy em chỉ mà mất là chỉ thua vì đó, ở nhà tao quay chỉ mà mà được xin thế. Ở đây lưu ý nhé, tao quay gì chém bà rồi mẹ lưu. Thì đáy lâu, thì đi lâu mà. Ở dưới tao cha mẹ lưu. Sì mà sao yếp bì lâu, nê chá là mẹ lưu. Ở đây lưu sì mà sao yếp nê đẹp khá mà. Thì cha mẹ nhìn à, lưu kì lưu lô gà ủ chì đê. Lô gà gì mà, cô chên đê á đi, con mô nhá ai là lô chì lấy đê khá mà. Tao thì mưu gà, tao bà bì nhà mẹ nhìn hà, ở dưới tao cô yà sì mà nê đê sù ra ủ tì đà. Giá tao thả vô đá xí vô nì nè, tu nì nè, xên là cái. Xên là đấy khá mà, xây quên ra hòn tu bà lâu trông xử. Tu lê thay mà, ô đa lông bà là. Bà là đấy, ô đa lông nì hù, tu bà, có người nhà ngã xên tên là vi rồi. Vì vậy nhì hù, thì ô hù vệ mà là lâu xô ra, là vi rồi. Xê là sát đẹp bộ, nó. Thì ô hù vệ mà là. Ê đê lù. Có người nhà ngạp dỡ đẹp khá chá rồi. Vì vậy như là đi bà ông mẹ ngạp bà tù lên. Thì ô đêm mà bà đi bà lụ lên. Thì ô đêm mà bà đi bà lên sửa ra bà ông. Ô yê trăm bố nè. Ô cháu ngủ mê miên nè khá má. Thì chá mê nhì gà đi bì rõ. Ô yông tù yông sáu nà đẹp. Thì chá mê nhì gà. Ô cháu ngủ xin bà lê. Sàn lãn đặc khu bè. Ê ra cháu ngủ lụ. Công bác sát được khỏi một. Công bác sở ra ô. Ở dân đi thay thả đây ô. Ở đây mà. Thì ô à bà đi bà ra rung lúc mê lại đây khả mà. Ô yông này tôi gặp dỡ đây. Nà tập bị công bó. Thó bà thay thả đây ô lê mô hô gú. Nà bị tê la công bó. Sì ô lê mô hô gú. Na phanita kumo phanita ta kumo
Tien le te thare o le mo hu. Na ma dhau ta kong bo. Churi pya yi ri te thare o le mo hu. Kong ma ta wisa ni anapaka ni. Di o re ma pa re a ya ye a pi na sa re ga a lom ya re. Do de bo hu kong ma ge de tu na ta. Di o re ma pa re pa re su ra na sa vi thao ma lu. O chong u tu a shim ya. O yang ne luga o chong u tu a shim ya. Di o re ma pa re pa re su ra u tu shim ya bi ya se ire. Ere lu shim ya bi me lu pio bi re kam. Hari ore pare aje lego aje ha apshawa tamyuwe eri aje lego tanglu shi ene chau kabare le cha doane ne twene re le cha naine tazi miau ne re le miau ne re le cha doane ne no eri aje tambi re luha masaya me sa sa re ule sami dade Eri lu aye di abye che thare omu weja mala so yang. Ure ma pare aye ye chong. No di aye tau mi lu shi. Yang ne le cha toa nai ne. Yang ne le cha toa nai ne. Masade ne sa sa re ure sa mi ta de. Eri aye di ne pshe thare omu weja mala lu. Di lu pyo bi. Tu ga. တမျိုးပြီးတမျိုးဆက်ပြီးတော့ပြောတာဒီအိုးတွေကအရေကိုတောင်းပြီးလို့ရှင်ဘွတ်ထားတဲ့အဝတ်တွေကျွတ်သွားလိမ့်မယ်တုံလုံးဖြစ်သွားလိမ့်မယ်ဒီအိုးတွေကအရေတောင်းပြီးတဲ့လူဟာအဝတ်မကတ်တော့ဘူးတဲ့အဝတ်မကတ်တော့ပဲနဲ့မူပြီးတတိလွတ်လွတ်ပြီးအဲ့ဒီလူဟာလမ်းခရီးတွေမှာရှောက်လမ်းပြီးတော့သွားလိမ့်မယ် အဲ့ဒီလိုအရေမျိုးတွေနဲ့ပြည့်နေတဲ့အိုးပါဟောဒီအိုးထဲမှာရှိတဲ့အရေကိုတောင်းလိုက်မယ်ဆိုရင်မပြောသင့်တဲ့စကားတွေလည်းပြောလိုက်မယ်။မပြောသင့်တဲ့စကားတွေပြောမယ်။လူလေခေါင်မှာလည်းပဲအဝတ်မကတ်ဖဲနဲ့ကိုကိုယ်တိုင်ကအန်နဲ့အန်ဖတ်တွေနဲ့လူလိမ့်ပြီးတော့ လူဟာတတိမေးနေတဲ့အခြေအနေမျိုးကိုလည်းရောက်သွားစေနိုင်တယ်ပေါ့ဒါကြောင့်မို့ဒီအိုးကိုဝယ်ချမလားနောက်တစ်ခါဒီအိုးတွေကအရေးကိုတောက်မယ်ဆိုရင်လူတွေဟာမမာနာတွေတက်ကြွလာတတ်တယ်တက်ကြွလာပြီးတော့အမေကိုလည်းဆဲကျင်ဆဲမယ်အဖေကိုလည်းဆဲကျင်ဆဲမယ်ရောက်ခမကိုလည်းဆဲကျင်ဆဲမယ်ဘယ်သူမှမရှောင်ဘူးတွေးခရလူတွေကိုဆဲနိုင်တယ် ဒါကြောင့်ဒီအိုးထဲမှာပါတဲ့အရေးဟာဒီလိုစွန့်ရည်တတ္တိတွေရှိတယ်လို့ဒီလိုပြောတာအေးအမျိုးသမီးတယောက်တောင်းပြီးတယ်ဆိုလို့ရှင်လဲမမနာတွေတက်ကြွပြီးကိုယ့်ကိုယ်ထင်ကြီးလာလို့အမေဖေးရောက်ကမတွေဒါမကကိုယ့်ယောက်ျားပါဆဲရေးတိုင်းထွားမှုတွေလှုပ်လာတတ်တယ်ဒါကြောင့်ဒီအရေးတွေဖြစ်ထားတဲ့အိုးပဲဖြစ်ပါတယ်အဲ့ဒီအိုးကိုဝယ်ကြမလားလို့ ဆိုပြီးတော့အဲ့ဒါလို့ပြောတာနောက်တစ်ခါဒီအရေးကိုတောက်ပြီလို့ရှင်တကယ်သူတော်စင်သူတော်ကောင်းတွေကိုလည်းတတ်မိဖြတ်မိကျွလွန်မှုတွေလုပ်တတ်တယ်ဒီအရေးကိုတောက်လို့ရှင်လည်းသေသေးနောက်မှာအပင်ငယ်ရဲကိုရောက်သွားနိုင်တယ်အဲ့ဒီအရေးတွေနဲ့ဖြစ်ထားတဲ့အိုးဖြစ်လို့ဝယ်ကြမလားအိုးရောင်းတာဒီအိုးထဲမှာပါတဲ့အရေးကိုတောက်လို့ရှင် ဒုစရိုက်တွေမှန်သမျှလည်းလှုပ်ရဲတယ်ဒုစရိုက်တွေမှန်သမျှတွေးရဲတယ်ဒုစရိုက်မှန်သမျှပြောရဲတယ်ဒုစရိုက်မှန်သမျှလှုပ်ရဲတယ်ဒါတွေမကဘူးဒီလှုပ်တွေလှုပ်ပြီးတော့သင်ရင်လည်းပဲငရဲကြသွားနိုင်တယ်အဲ့ဒီလိုအရေးမျိုးတွေနဲ့ဖြည့်ထားတဲ့အိုးဖြစ်လို့ဝယ်ကြမလားလို့ဒီလိုပြောတာပေါ့နော်အဲ့ဒီလို တရားမင်းကြီးကဒီအယက်သေးစာရဲ့အပြစ်အနာစာတွေကိုအခုလို့ပြောကြပြောပြပြောပြတဲ့အခါမှာဘုရင်ကြီးကတတိယသွားတယ်တတိယသွားပြီးဘုရင်ကြီးကကျေးဇူးတင်ကြောင်းပြောတယ်ဒီအယက်တွေကို तू မတောက်တော့ပါဘူးဆိုတာဘုရင်ကြီးကဝန်ခံအဲ့ဒီ
Ola yone boku, suri bari cha. Suri bari cha mu chuzaro. The jami niga. Ola yone boku, tuha the jami chite jang, koto bido. A ye, a bite u, koja soma bido, dwabi, a yamada poya, dwe. Tami bido, dware, surawu. Eri kombazama, madante tara chiba. Tajamu. They are checking through the Breda Pound. Sanaga Lare, Tura Pana, the Maima, Kumbazaku, Pashu Nayu Jayaji, Luloga, Lubawari, Chesida, Yeha, Shedo Grega, Satin, Bola Gera, Pide, the Jamini Kurega, Soma, Tami Kedo Leven, a yet these are Tausamua, Kaneti, Maya Sino, Piamwani, Pide. Eri Kinga Savio, Yetisan, Dalsamuria, Pian Walieta, Sidi, Tigani, Puramadan Nangan Sure, Yamananga, Madomave, Yetisaha, Chichi, Pian Wani Resura, Tadi Tavido, Poyido de Ri, Dudo Lugoni, Madamia, Yetisan, Matal Savio, Chusavido, Shonjin Yama, Pide, they are chicken, Dura de Breda Bono. Tura Miria, Visa Pamadantana, Viravani Tekabra, and the Maria Vito Sura. Lu Loga, and you don't see that. Lu Yakujan Diari Uchesi, Siwa Ujesi, see that day. Muye see that day, Yari Manayao, Shangjen Yeha, Tiboa Chibai, Namoa Chibai, Tanaya Gonzai, Chite Sura, Kozi Kozi, Madana Yubi. We see what yet is our yaga, Shangjin night on, Mibiru Bawajima, Mashia day on, Jusa, Atom Naya, Vase Gondari. Meta Boya, Tadawa Miasa, Yangwa. Sanda Javadi, Sanda Javadi, Sanda Javadi, ชันโอมาเยญญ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 ญ
young you bow in, we lame, young you say your bonso ya, jay young. Have it then, Jimmy, although, Lord of Yazo, that you are doing. But other than the Jim Susan, it's in the easy teaching, sing a lot of you, dodgy, I need to night. ทุกขเวทนาสินทาวรอิญญจินาตายาปวนลัญชนะทุกขะดีหุโดโกดราจาบานุติโหลันตวัตตาชิญญูวมโมลุลิยะจินุเวเจอุปุญญะกุณีภิเรทุกขันตะกาลิอัลลิเตยอเสติญญะปิติดีหุโดยะนันโนติปวายันตุกองสวะมะตุยใจในฤติจะวาสิโกมะติ